2023ခုနှစ်မတ်လ24ရက်နေ့ဟာကမ္ဘာ TV ယောဂတိုက်ဖျက်ရေးနေ့ဖြစ်ပါတယ်။ TV ယောဂဖြစ်စေတဲ့ပိုးကို1882ခုနှစ်မှာစတင်တွေ့ရှိခဲ့ပြီးအသိမှတ်ပြုကြေညာခဲ့တဲ့နေ့ကိုကမ္ဘာ TV ယောဂတိုက်ဖျက်ရေးနေ့အဖြစ်သတ်မှတ်ထားခဲ့ကြခြင်းဖြစ်ပါတယ်။ TV ယောဂကိုလူတိုင်းသိထားမိပြီးကာကွယ်ကုသရေးလုပ်ငန်းတွေမှာပါဝင်လာစေရန်နှစ်စဉ်ဆောင်ပုံများသတ်မှတ်ခဲ့ကြပါတယ်။ဒီနှစ်အတွက်ဆောင်ပုံကတော့ YesWe can end TV ကျွန်ုပ်တို့ TV ယောဂါကိုအဆုံးသတ်နိုင်နေဆိုတာဖြစ်ပါတယ် TV ယောဂါကိုအဆုံးသတ်ရေးဘာတွေဆောင်ရွက်ဖို့လိုပါသလဲဘယ်သူတွေလောက်ရမှာပါလဲဘယ်သူတွေမှာတာဝန်ရှိပါသလဲ TV ယောဂါဟာကမ္ဘာအနှံ့မှာဖြန့်ပွားလျက်ရှိပါတယ်အထူးသဖြင့်လူမှုစီးပွားနေကြတဲ့အတိုင်းပြည်တွေမှာအဖြစ်များတာဖြစ်ပါတယ်မြန်မာနိုင်ငံဒီလဲ TV ယောဂါစေးရင်ပါ TV နဲ့TV HIV ရှင်တွဲအဖြစ်အများဆုံးနိုင်ငံထဲမှာတစ်ခုပါဝင်ဖြစ်ပါတယ်။ TV ယောဂါသည်လူကြီးလူငယ်ကြားမှမရွေးဖြစ်ပွားတတ်ပါတယ်။အသက်ရှူလမ်းကြောင်းကတစ်ဆင့်ကူးစက်တတ်တဲ့ယောဂါဖြစ်တာကြောင့်အဆုတ်မှာအများဆုံးယောဂါဖြစ်ပွားစေပါတယ်။အဆုတ်ပြင်ပမှာလည်းယောဂါဖြစ်စေနိုင်တဲ့နေရာတွေကတော့ပြန်ရည်ကျိတ်၊အုံနှောက်အမေပါ၊ဦး၊ကြော်ရိုးအစရှိတဲ့နေရာတွေမှာဖြစ်ပွားတတ်ပါတယ်။အဆုတ် TV ကတော့တခြားသူတွေကိုကူးဆက်စေနိုင်ပါတယ်။ယောဂရှိတဲ့သူ၊နှာချေ၊ချောင်းဆိုးခြင်းမှတဆင့် TV ယောဂဖို့ပါတဲ့အမှုအမွားတွေကိုတခြားသူတူကရှုသွင်းမိခြင်းအားဖြင့်ကူးဆက်စေတာဖြစ်ပါတယ်။ TV ယောဂရဲ့လက္ခဏာတွေကတော့နှစ်ပတ်ကြော်ကြာ၊ချောင်းဆိုးခြင်း၊ရက်ရှည်ဖျားခြင်း၊ရင်ဘက်အောက်ခြင်း၊အာနယ်ခြင်း၊ကိုယ်လေးချိန်ညော့ကြခြင်း၊ညဘက်ချွေးထွက်ခြင်းတို့ဖြစ်ပါတယ်။အဲ့ဒီယောဂလက္ခဏာတစ်ခုခုရှိပြီဆိုရင်တော့စံသက်စစ်ဆေးမှုများပြုလုပ်ပြီးယောဂါရှာဖွေကုသရမှာဖြစ်ပါတယ်။ကျန်းမာရေးဝန်ထမ်းများနှင့်စံသက်စစ်ဆေးခြင်း၊ဓာတ်မှန်ရိုက်ခြင်း၊တလိပ်သေးတွင်ပိုးရှိမရှိဓာတ်ခွဲစံသက်ခြင်းတို့ကိုလှုပ်ဆောင်နိုင်ပါတယ်။ TV ယောဂါမဖြစ်အောင်ကာကွယ်နိုင်ပြီးယောဂါဖြစ်ပွားပါကလည်းပျောက်ကင်းအောင်ကုသနိုင်ပါတယ်။ TV ယောဂါပိုးသည်ကူးစက်ခံထားရတော့လဲယောဂါမဖြစ်ဘဲငုတ်ရှိုးနေတတ်ပါတယ်။သူတို့မှာ TV ယောဂါလက္ခဏာမရှိပါဘူး။တခြားသူကိုလည်းယောဂါကူးဆက်စေဖို့လည်းဖြစ်နိုင်ခြင်းအလွန်နည်းပါတယ်။သို့သောယောဂါအဖြစ်အချိန်မရွေးပြောင်းလဲသွားနိုင်ပါတယ်။ကမ္ဘာလူဦးရေရဲ့၄ပုံတစ်ပုံဟာယောဂါပိုးကူးဆက်ခံထားရပြီး TV ယောဂါဖြစ်ပွားခြင်းမရှိသေးပါ။လူ၁၀ဦးမှာ၁ဦးဟာ TV ယောဂါအဖြစ်ပြောင်းလဲသွားနိုင်ခြင်းရှိပါတယ်။တင်းဒီလည်း TV ယောဂါကူးဆက်ခံထားရပြီးယောဂါမဖြစ်ဘဲရှိနေတတ်ပါတယ်။ဒါကြောင့်ယောဂါပိုးကူးဆက်ခံထားရတော့လဲTV ယောဂါအဖြစ်ပြောင်းလဲမသွားအောင်ကာကွယ်ကုသမှုကိုခံယူနိုင်ပါတယ်။အရင်ဆုံး TV ယောဂါတကယ်ရှိမရှိကိုတော့စမ်းသပ်စစ်ဆေးရမှာဖြစ်ပါတယ်။အကယ်၍ TV ယောဂါဖြစ်ပြီဆိုပါကထိရောက်သော TV ပိုးသက်ဆေးများဖြင့်6လခန့်ကုသမှုခံယူရပါမယ်။စေးရင်ပါ TV ယောဂါကတော့6လမှ18လအထိယောဂါအခြေအနေအမျိုးအစားလိုက်ကုသမှုခံယူရမှာဖြစ်ပါတယ်။ယခုအခါစေးရင်ပါ TV ကိုကုသမှုအချိန်ကာလတူအောင်ရှာဖွေစမ်းသပ်နေကြပြီဖြစ်ပါတယ်။ TV စစတင်တောက်သုံးပြီးနှစ်ပတ်ခန့်ကြာတဲ့အခါမှာလူနာထံမှ TV ပိုးဟာအခြားသူထံမကူးဆက်စေတော့ပါဘူး။ဒါကြောင့် TV ယောဂါဖြစ်ပွားပါကစေးကုသမှုကိုအမြန်ဆုံးခံယူခြင်းဖြင့်ယောဂါအမြန်ဆုံးပျောက်ကင်းနိုင်တဲ့အပြင်နောက်ဆက်တွဲဆိုးကျိုးများကိုကာကွယ်နိုင်ပြီးအခြားသူများထံသို့ယောဂါကူးဆက်ခြင်းကိုသားစီနိုင်မှာဖြစ်ပါတယ်ခန္ဓာကိုယ်တွင်းမှာ TV ဘိုးကိုအမြင့်ပြတ်ကုသနိုင်ရန်ဆေးကိုသတ်မှတ်ထားသည့်အချိန်ကာလပြည့်အောင်နေ့စဉ်အချိန်မှန်တောက်သုံးရမှာဖြစ်ပါတယ် TV ယောဂါဖြစ်တဲ့သူကိုနှိမ်ချခြင်းခွဲခြားဆက်ဆံခြင်းမပြုလုပ်သင့်ပါမိသားစုဝင်အချင်းချင်းတငယ်ချင်းအချင်းချင်းလှုပ်ဖော်ကိုင်ဘက်အချင်းချင်းဖေးမှကူညီကြရမှာဖြစ်ပါတယ်ဆေးကုသရမှာဝိုင်းဝန်းကူညီပေးခြင်းဖြင့်စေတောက်ပြက်ကွက်မှုမရှိဘဲယောဂါပြောက်ကင်းအောင်ကုသခြင်းဖြင့်ပတ်ဝန်းကျင်ကိုလည်းကူးဆက်မှုလျော့ကျတော်မှာဖြစ်ပါတယ်။ချောင်းဆိုးနှာချေတဲ့အခါနှာခေါင်းနဲ့ပါးစပ်ကိုဖုံးအောင်ခြင်းယောဂါလက္ခဏာများရှိပါကနီးစပ်ရာ၊ကျန်းမာရေးဆေးကန်းဌာနများမှာကုသမှုခံယူခြင်း TV ဆေးကိုစနစ်တကျပြီးဆုံးအောင်တောက်သုံးခြင်းများဆောင်ရွက်ခြင်းဖြင့်ကာကွယ်ကုသကူညီက TV ယောဂါကိုလူတိုင်းရပ်တန့်ပေးနိုင်မှာဖြစ်ပါတယ်။